မင်္ဂလာပါရှင်။ နေပြီးတော့မိုးလေဝသနဲ့ဇလာပြည်ကညွှန်ကြားမှုစည်းကမ်းမှာ2023ခုနှစ်နိုဝင်ဘာလတရက်နေ့နေ့လယ်12:30မှာမိုးလေဝသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မြန်မာစံတော်ချိန်12:00ကျော်မှာဖမ်းရရှိရပုံအရဘင်္ဂလားပင်လယ်မြောက်ပိုင်းမှာတိမ်နှင်းငယ်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်တို့မှာတိမ်သင်္တန်းမှာဒေဂရက်နေပါတယ်။မနက်ကမှာကတော့ မနက်ကအရှိမိုင်းနဲ့အောက်ပိုင်းဒေသတွေမှာတိမ်သင့်တဲ့ဖြစ်တော်နေပြီးကြံဒေသတွေမှာတိမ်နှင်းငယ်ဖြစ်တော်နေတာကိုတွေ့ရပါတယ်။ဒီကနေ့မြန်မာစံတော်ချိန်12:30ချိန်တရထကြမြာရကမ္ဘောဒီးယားနိုင်ငံနဲ့ထိုင်းနိုင်ငံကြားမှာတည်ရှိနေတဲ့လေပြင်းရဲရုံဟာအနောက်အနောက်မြောက်ဘက်သို့ဆက်လက်ရွေ့ရှားလျက်ရှိပါတယ်။မင်္ဂလာပင်လယ်အော်အခြေအနေမှာမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတိမ်နှင်းငယ်
ပါတယ်မြမပင်လယ်ပြင်မှာလဲမြဝကျုံပေါ်မုဒ္ဒမာကွေမုံတနင်္သာရီကောင်းရံတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရန်မုဒ္ဒလယ်ပြင်များကြရောက်ပြီးလိုင်းတင်တင်မှာလိုင်းကြီးနိုင်ပါတယ်မုဒ္ဒလယ်ပြင်ကြစဉ်ရေမြင့်ပင်လေးဟာတနအိုင်ကို30-50မိုင်အထိတိုက်ခတ်နိုင်ပါတယ်ကြံမြမပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်လိုင်းမြင်မှာမြဝကျုံပေါ်မုဒ္ဒမာကွေ မွန်တနင်္သာရီကောင်းရံတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6မိုင်မှာ9မိုင်ကန်နေရခိုင်ကမ်းလွန်တရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလေးမိုင်မှာ6မိုင်ခန့်ရှိနိုင်ပါတယ်ဒီကနေ့ညနေအထိခမ်းမန်းချက်မှာအေယာဝီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျဲနေကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းနေပြ
စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာတိမ်တင့်တင့်ဖြစ်တော့ပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာနေရာကွက်ချောင်းမိုးထစ်ချောင်းရောင်တိုင်းပြီးအမြင့်ဆုံးပူချိန်မှာ39ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်မနက်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာနေရာကွက်ချောင်းမိုးထစ်ချောင်းရောင်ပြီးအမြင့်ဆုံးပူချိန်မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခန့်မှန်းချက်မှာတိမ်တင့်တင့်ဖြစ်တော်မူပြီးအမြင့်ဆုံးပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့ဘကုတ်တိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရိုင်တိုင်းဒေသကြီး၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆက်ဆက်မိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့နေ့လယ်12နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေရှင်။